ละจ่าเลยเตดันชินก็เนี่ยสู้ဖြစ်ပါတယ်လာညီလာငယ်စုလာလာနာမည်ဝတ်တည်တယ်လားတကယ်ပါဒီနာမည်ပြောတာတရှိမစွာခင်နဲ့အဲ့နာမည်ဝတ်ရင်းခုန်နေပြီငယ်လည်းငယ်တယ်စုလည်းစုရဲ့ဆိုတာဒါတွေးကြည့်ဒါအနဲ့ထိုးသူလိုပဲเนาะသူ့တန်အဲ့လိုဘောင်းမယ်ဆိုရင်ပေါ့เนาะနာမည်ဝတ်ကဘုရားညီလေးကြတော့အေးတန်ရှင်ငယ်စု โอเคงั้นပြောကြကြတော့ជីစုတို့ជីမဖះဆူတာလေတော့ပါတယ်ငိုကျုပ်ပြစ်လို့ဒီလေးငယ်စုဒီစီစဉ်မှာရွေးချယ်ထားတဲ့ဒီလေးကိုလည်းတည်ပြလေဟိုကကိုလွန်မိုးရဲ့ဟိုပဲဟုတ်တယ်မထားပဲပြုတ်တယ်မထားကျွန်တော်ကိုငယ်စုကနေပြီးတော့ပဲပြုတ်တယ်မထားကိုဒီဆိုပြီးတဲ့ခါမှာជីစုကနေပြီးတော့ဘုရားကျောင်းထဲလက်ချပြီးဆိုတဲ့တခြင်းကျွန်တော်အပြင်မှာကျွန်တော်ဘူဖေးအားရပါဘူးဒီချင်းကဟိုဟာလေ alternative နဲ့ rap နဲ့ပေါင်းတာဆိုတော့အဲ့ rap ဆိုမဲ့ဒီလေးကိုခေါ်တယ်ဒီ I'm not a man.